မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Microsoft Word software ထဲမှာ tab key လေးတွေကိုကျွန်တော်တို့အသုံးပြုပြီးတော့မှ CV form ရိုက်တဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Microsoft Word နဲ့ CV form လေးတစ်ခုဖြစ်အောင်ပြုလုပ်ချင်တာဖြစ်တဲ့အတွက် Microsoft Word ဆိုတဲ့ software လေးကျွန်တော်တို့ဖွင့်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးအနေနဲ့ Microsoft Word ဖွင့်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီထဲမှာပထမဆုံးအနေနဲ့ကျွန်တော်တို့စာရွက် site လေးပြင်ပေးရမှာဖြစ်ပါတယ်ဒီတော့အရင်ဆုံးအနေနဲ့ကိုကစာရွက် site လေးပြင်မှာကိုက CV form ထုတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က CV form ကို A4 စာရွက်နဲ့ထုတ်မှာဖြစ်တဲ့အတွက် A4 စာရွက်လေးကိုပြင်ပေးရပါမယ်ဒီတော့ကျွန်တော်တို့ layout တက်ထဲကနေပြီးတော့မှ site ဆိုတဲ့နေရာလေးမှာကျွန်တော်တို့အသုံးပြုမဲ့ A4 စာရွက်လေးကိုပြောင်းလိုက်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့စာရွက် site ပြောင်းတဲ့နည်းလမ်းလေးပါဒါတော့ကျွန်တော်တို့တော်တော်များများစာရွက် site ကတော့ပြောင်းလဲတက်လောက်မယ်လို့ထင်တယ်เนาะအခုဒီနေ့မှာကကျွန်တော်ကCV form ရိုက်တာကိုပုံမှန်အတိုင်းဒီရိုးရိုးကျွန်တော်တို့ရိုက်သွားတာမဟုတ်ဘဲနဲ့ပေါ့เนาะကျွန်တော်တို့ tab key လေးကိုအသုံးပြုပြီးတော့မှကျွန်တော်တို့ CV form ရိုက်တဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့ tab key ကိုအသုံးပြုမယ်ဆိုရင်သူ့ရဲ့ဒီမှာတက်သဘောတရားလေးတွေကိုကျွန်တော်တို့နားလည်ထားဖို့လိုတယ်ပေါ့ဒီမှာကျွန်တော်တို့ဒီတောင်လေးမှာဆိုရင်ကျွန်တော်တို့ဒီတက်ရဲ့အသုံးပြုတဲ့ပေါက်လေးတွေပေါ်တယ်ဒီမှာဆိုကျွန်တော်တို့သူ့ပုံမှာ2စက္ကန့်လောက်3စက္ကန့်လောက်ထောက်လိုက်လို့ဆိုရင် right တက်ဆိုပြီးတော့ပေါ်တယ်နောက်တစ်ချက်နဲ့ကျွန်တော်တို့ decimal တက်ဆိုပြီးတော့ကျွန်တော်တို့ပေါ်တယ်ဒီမှာကျွန်တော်တို့ကဒီအသုံးပြုလို့ရတဲ့တက်လေးတွေရှိတယ်ပေါ့နော်ဒီရဲ့တက်လေးတွေကိုကျွန်တော်တို့ကအသုံးပြုပြီးတော့ရိုက်မှာဖြစ်ပါတယ်အဲ့တော့ keyboard ကနေပြီးတော့ပုံမှန်အတိုင်းကျွန်တော်တို့တက် key လေးကိုခုံလိုက်လို့ဆိုရင်သူက 0.5 ပဲကျွန်တော်တို့ဒါပုံမှန်အတိုင်း 0.5 ပဲကျွန်တော်တို့တိုးသွားမယ်ပေါ့နော်ဒါကိုကျွန်တော်တို့ကမဟုတ်ဘူးတက် key တစ်ချက်ခုံလိုက်တာနဲ့2လက်မအထိကျွန်တော်တို့ရောက်သွားခြင်းနဲ့3လက်မအထိရောက်သွားခြင်းတယ်ပေါ့နော်ဒါကိုကျွန်တော်တို့ကတက် key လေးတွေကိုချိန်လို့ရပါတယ် keyboard ကတက် key ဆိုတာလေးကကျွန်တော်တို့ဒီရဲ့တက် key လေးကိုပြောတာနော်ပုံမှန်အတိုင်းကျွန်တော်တို့က Microsoft Word ထဲမှာစာရေးရေးလို့တက်တစ်ချက်ကျွန်တော်တို့ကခုံလိုက်တယ်ဆိုရင်တော့ 0.5 အနေထားလေးပဲကျွန်တော်တို့ကတိုးသွားမယ်ဒါကိုကျွန်တော်တို့က 0.5 တိုးချင်တာမဟုတ်ဘူးအခုဒီမှာကျွန်တော်တို့က CV form နဲ့မှာထားပါတော့နေဆိုပြီးတော့ရိုက်လိုက်တယ်တက်တစ်ချက်ခုံလိုက်ရင်သူက 0.5 ထိပဲတိုးသွားတယ်ဒါကိုကျွန်တော်တို့ကမဟုတ်ဘူး2လက်မလောက်ထိတိုးသွားချင်တာဒါဆိုကျွန်တော်တို့ဘယ်လိုလုပ်ပေးရမလဲဆိုရင်ဒီရဲ့ပေတံဘားလေးမှာကျွန်တော်တို့ကိုယ်အသုံးပြုချင်တဲ့တက်လေးတွေကိုတခါတည်းစာမရိုက်ခင်ကလေးကမှသတ်မှတ်ပေးခဲ့လို့ရပါတယ်အဲ့တော့တကယ်လို့များကိုယ့်ရဲ့ဆက်မှာကိုယ်အသုံးပြုတဲ့ Microsoft Word မှာပေတံဘားလေးပြောင်းနေလို့ဆိုရင်တော့ကျွန်တော်တို့ဘယ်ကိုသွားပေးရမလဲဆိုရင် view ဆိုတဲ့အထက်ကိုသွားပေးမယ်ဒီမှာကျွန်တော်တို့ ruler ဆိုတဲ့နေရာလေးမှာအမှန်ချေထည့်ထားပေးပါမယ်တကယ်လို့ဒီမှာအမှန်ချေဖြောက်ထားလို့ဆိုရင်ပေတံဘားလေးကပျောက်နေတတ်ပါတယ်တကယ်လို့ပျောက်နေတဲ့ဆက်ဆိုရင်တော့ကျွန်တော်တို့ဒီမှာruler ဆိုတဲ့နေရာလေးမှာအမှန်ချေလေးပြန်ပြီးတော့ထည့်ပေးထားပါဒါမှပေတံဘားလေးပေါ်မှာအဲ့တော့ပေတံဘားလေးပေါ်ပြီဆိုရင်ကျွန်တော်တို့ကတက်လေးသတ်မှတ်လိုက်မယ်ကိုသတ်မှတ်ချင်တဲ့နံပါတ်ဒီ2လက်မနေရာလေးမှာသတ်မှတ်ချင်တယ်ဆိုရင်လည်း2လက်မနေရာလေးမှာကလစ်တစ်ချက်ထောက်လိုက်မယ်ပေါ့နော်ကျွန်တော်တို့ဒီမှာကလစ်တစ်ချက်ထောက်လိုက်မယ်ကလစ်တစ်ချက်ထောက်လိုက်တာနဲ့ကျွန်တော်တို့လက်တက်ကျွန်တော်တို့ဝင်သွားတယ်ပေါ့နော်အဲဒါကဘာလို့ကျွန်တော်တို့ဒီမှာလက်တက်ဝင်သွားရလဲဆိုရင်ဒီဘက်မှာကျွန်တော်တို့ကတက်မှာလက်တက်ဆိုတာလေးရွေးထားလို့ပါလက်တက်ဆိုတာကကျွန်တော်တို့စာတွေကိုဘယ်ဘက်အချက်မှာညီအောင်ရေးမယ်ဆိုတဲ့သဘောတရားလေးဖြစ်ပါတယ်တကယ်လို့ဒီရက်တက်လေးတွေကိုကျွန်တော်တို့ကနေရာထားသူလေးရွှေ့ခြင်းနဲ့ဆိုရင်တော့မောင်းရက်လက်ကလေးကိုဖိဆွဲပြီးတော့မှကိုကြိုက်တဲ့ကိုထားခြင်းတဲ့နေရာလေးတွေကိုဆွဲပြီးတော့ရွှေ့သွားလို့ရတယ်เนาะတကယ်လို့အသုံးမလိုတော့ဘူးကိုကဒီတက်လေးတွေပြန်ပြီးတော့ဖြုတ်ခြင်းနဲ့ဆိုရင်လည်းမောင်းရက်လက်ကလေးကိုဖိဆွဲလိုက်မယ်အောက်ကိုဖိဆွဲလိုက်မယ်ဒါဆိုရင်တက်လေးကပြုတ်သွားမှာဖြစ်ပါတယ်အခုဒါဆိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်เนาะဒီမှာကျွန်တော်တို့က2လက်မလောက်လေးမှာတက်တစ်ချက်ကုန်လိုက်တာနဲ့2လက်မနေရာလေးကိုရောက်သွားချင်တာဖြစ်တဲ့အတွက်2လက်မနေရာလေးမှာဒီတက်လက်တက်လေးထားလိုက်မယ်ပြီးရင်နောက်ဆုံးကျွန်တော်တို့ကဘေး margin လောက်မှာ right တက်လေးကျွန်တော်တို့ကထည့်ပေးပါမယ်ဘာလို့လဲဆိုကျွန်တော်တို့က CV form ရိုက်မှာဖြစ်တဲ့အတွက်တက်ကျွန်တော်တို့အများကြီးမကုန်ဘူးပေါ့နော်အဲ့တော့အခုဒီမှာဘေး margin နဲ့ကတ်လေးမှာကလစ်ထောက်လိုက်လို့ဆိုရင်သူကလက်တက်ကြီးပဲဝင်နေတယ်ကျွန်တော်တို့ကဒီရဲ့ဘေး margin guideline နဲ့ကတ်တဲ့နေရာမှာကျွန်တော်တို့ကဒီဘယ်ဘက်ကနေကတ်ချင်တာမဟုတ်ဘူးစာတွေကိုညာဘက်ကနေကတ်ချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့က right တက်လေးရွေးပေးရမယ်အဲ့တော့ကလစ်တစ်ချက်စီထောက်လိုက်တာနဲ့ဒီမှာကျွန်တော်တို့တက်လေးတွေကပြောင်းသွားတယ်အဲ့တော့ right တက်လေးဖြစ်သွားပြီဆိုမှဒီနေရာလေးမှာကျွန်တော်တို့ကလစ်တစ်ချက်ထောက်လိုက်ပါမယ်ဒါဆိုရင်စာရွက်ရဲ့ဘေး margin guideline လေးနဲ့တက်လေးတစ်ချက်ပေါ်လာတယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ကအခုလောလောဆယ်တက်သတ်မှတ်လိုက်တာက2ခုသတ်မှတ်လိုက်တယ်နံပါတ်2လက်မနေရာမှာတစ်ချက်သတ်မှတ်လိုက်တယ်6လက်မကြော်လောက်လေးမှာတက်တစ်ခုသတ်မှတ်လိုက်တယ်2လက်မနေရာမှာတော့စာတွေကိုဘယ်ဘက်မှာညီချင်တာဖြစ်တဲ့အတွက်လက်တက်လေးကိုအသုံးပြုခဲ့တယ်
ဒီ6လက်မကြော်နေရာလေးမှာတော့စာတွေကိုကျွန်တော်တို့ကညာဘက်အချက်မှာညီချင်တာဖြစ်တဲ့အတွက် right တက်လေးကိုယူခဲ့လိုက်တယ်အဲ့တော့ဒီရဲ့ right တက်နေရာလေးမှာကျွန်တော်တို့က dash line လေးတွေကျွန်တော်တို့ကရေးသွားချင်တာ CV form ထဲမှာကျွန်တော်တို့က dash line လေးတွေရေးသွားချင်တာဖြစ်တဲ့အတွက်သူ့ကိုတခါတည်း dash line လေးတွေကို keyboard ကနေပြီးတော့ကိုယ်တိုင်လိုက်ပြီးတော့မရေးတော့ဘဲနဲ့ဒီရဲ့တက်ကိုတခါတည်းရေးခိုင်းလိုက်မယ်ပေါ့နော်အဲ့တော့ဘယ်ကနေပြီးသွားပေးရမလဲဆိုရဲတဲ့ home တက်ထဲကနေပြီးတော့မှ paragraph group ထဲမှာကျွန်တော်တို့ paragraph dialog box လေးကိုကျွန်တော်တို့ဖွင့်မယ်ဒီဘောက်လေးပွင့်လာပြီဆိုတာနဲ့အောက်ဆုံးမှာကျွန်တော်တို့ TABS test ဆိုတဲ့ clone လေးရှိတယ်သူ့ကို click တစ်ချက်နှိပ်လိုက်ပါမယ် click တစ်ချက်နှိပ်လိုက်တာနဲ့ဒီနေရာလေးမှာကျွန်တော်တို့က desktop position ဆိုတဲ့နေရာလေးမှာကျွန်တော်တို့သတ်မှတ်ထားတဲ့တက်လေးတွေကိုသူကဒီနေရာလေးမှာပြပေးနေတယ်အဲ့တော့လက်ရှိသတ်မှတ်ထားတဲ့တက်လေးနှစ်ခုရှိတယ်2လက်မရယ်6လက်မနဲ့19စိတ်နေရာမှာတစ်ခုရယ်ပေါ့နော်အဲ့တော့ဒီနေရာလေးတွေမှာကျွန်တော်တို့ကသတ်မှတ်ပေးထားတာကို6လက်မကြော်လောက်လေးမှာdash line လေးတွေထားချင်တာမလို့ဒီရဲ့နောက်ကကျွန်တော်တို့6လက်မကြော်သတ်မှတ်ထားတဲ့တက်လေးမှာဆက်လက်လေးပေးမယ်ပြီးရင်ကျွန်တော်တို့က dash line လေးတွေလိုချင်တာလားဒီပေါ့နော်မြင်းချောင်းလေးတွေလိုချင်တာလားဒီရဲ့ကျွန်တော်တို့ဒီ dash key လေးတွေလိုချင်တာလားပေါ့နော်ဒါလေးတွေကျွန်တော်တို့ကကိုယ်စိတ်ကြိုက်ရွေးပြီးတော့အသုံးပြုလို့ရတယ်အဲ့တော့ဒီမှာတော့ကျွန်တော်က CV form ထဲမှာ dash line လေးတွေနဲ့သတ်မှတ်ချင်တာဖြစ်တဲ့အတွက် dash line လေးကိုရွေးလိုက်မယ် okay လို့နှိပ်လိုက်ပါမယ်ဒါဆိုကျွန်တော်တို့က tag key သတ်မှတ်ပြီးသွားပြီအဲ့တော့ဒီတဲ့ tag key လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ CV form လေးတွေစပြီးတော့ကျွန်တော်တို့ရေးမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့ခေါင်းစဉ်လေးတက်လိုက်ပါမယ် CURIဆိုပြီးတော့ခေါင်းစဉ်တက်လိုက်မယ် DA ပေါ့နော်အခုဒီကောင်လေးကကျွန်တော်တို့ကခေါင်းစဉ်ဖြစ်တဲ့အတွက်အလဲကောင်စင်တာလေးမှာကျွန်တော်တို့ထားပေးမယ်ပြီးရင်သူ့ရဲ့စလုံး font size လေးကိုဘိုးထည့်ခဲ့လိုက်မယ်12လောက်နဲ့ထားလိုက်ပါမယ်ပြီးရင် enter လေးခေါက်မယ် enter ခေါက်မယ် enter ခေါက်မယ် enter လေး2ချက်လောက်ခေါက်လိုက်ပါမယ်ဒီတစ်ခါတော့ကျွန်တော်တို့ကစာတွေကိုဘယ်ဘက်ချမ်းကနေပြီးတော့ပြန်ရေးချင်တာဖြစ်တဲ့အတွက် paragraph group ထဲမှာကျွန်တော်တို့ align left ဆိုတာလေးကိုပြန်ရွေးလိုက်မယ်ရွေးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဘိုးလေးဖြုတ်ခဲ့ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာစာတွေရေးလိုက်မယ်စာတွေရေးတာကကျွန်တော်တို့ကလွယ်ကူတယ်เนาะဒီ font လက်ကွက်ပုံစံလေးတွေရရင်စာတွေရေးတာရတယ်အရေးကြီးတာကကျွန်တော်တို့ရှေ့မှာအသုံးပြုခဲ့တဲ့ဒီ tag key လေးတွေကိုသုံးတဲ့နေရာလေးတွေမှာပဲအဓိကတစ်ချက်သတိထားပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ name ဆိုပြီးတော့ရေးပြီးလိုက်ပြီး tag key လေးတစ်ချက်ကုန်လိုက်တာနဲ့ကျွန်တော်တို့နှစ်လက်မှသတ်မှတ်ပေးထားတာဖြစ်တဲ့အတွက်နှစ်ဆိုတဲ့နေရာလေးမှာရောက်သွားမယ်အဲ့တော့ကျွန်တော်တို့နောက်ထပ်တက်တစ်ချက်ထပ်ပြီးတော့ကုန်လိုက်တာနဲ့6လက်မကြော်လေးမှာရောက်သွားတယ်ပြီးရင် dash line လေးပါတခါတည်းသတ်မှတ်ပေးခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ keyboard ကနေပြီးတော့ dash key တွေလိုက်ပြီးတော့ရေးနေစရာမလိုတော့ဘဲနဲ့သူ့လိုကျွန်တော်တို့ dash line လေးဝင်ပေးသွားမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ name တစ်ချောင်းပြီးသွားပြီပေါ့ enter လေးရေးပါမယ်ပြီးရင်ကျွန်တော်တို့နောက်ထပ် father name ဆိုပြီးတော့ရေးလိုက်မယ်ကျွန်တော်တို့ဒီလိုပဲတက်လေးတစ်ချက်ခုန်ပြီးတော့မှကျွန်တော်တို့ရေးသွားမှာဖြစ်ပါတယ်date of BIRTH ဘတ်တက်တစ်ချက်ခုန်လိုက်မယ်ဒီလိုပုံစံလေးအတိုင်းပဲကျွန်တော်တို့ CV form လေးကိုရေးသွားရုံပါပဲเนาะဒါလေးကကျွန်တော်ဒီအခုဒီမှာဆက်ပြီးတော့ရေးလိုက်မယ် NRC number တက်တစ်ချက်ခုန်မယ်နောက်ထပ်တက်တစ်ချက်ခုန်လိုက်ပါမယ် enter လေးခေါက်လိုက်ပါမယ်တက်တစ်ချက်ခုန်မယ်တက်တစ်ချက်ဆက်ခုန်လိုက်မယ်စလုံးပေါင်းမှာနေတယ်စာရေးရတော့လွယ်ကူတယ်နော်ဒီလိုမျိုးပုံစံလေးပဲကျွန်တော်တို့ကရေးသွားရုံပဲ GEN DER တက်တစ်ချက်ခုန်မယ်ဒါကတော့ကျွန်တော်တို့ကိုယ့်ရဲ့ CV form ထဲမှာကိုထည့်ချင်တဲ့အကြောင်းအရာလေးတွေကျွန်တော်တို့ရေးတာဖြစ်ပါတယ်เนาะဒါလေးတွေကတော့ကျွန်တော်တို့တယောက်နဲ့တယောက်ဒီ CV form ထဲမှာထည့်တဲ့စာရင်းတွေကတော့ကျွန်တော်တို့တူမှာမဟုတ်ဘူးတက်တစ်ချက်ခုန်မယ် enter လေးခောက်ပါမယ်
အခုဒီထဲမှာပါတဲ့စာလေးတွေကျွန်တော်အကုန်လုံးရေးလိုက်မယ်နော် CONTACT contact number ရေးလိုက်ပါမယ်တက်တစ်ချက်ကုန်မယ်ESPCT တက်တစ်ချက်ကုန်မယ်အခုဒါဆိုရင်ကျွန်တော်တို့ကရသွားပြီเนาะကျွန်တော်တို့ဒီကိုရေးမဲ့အကြောင်းအရာတွေကိုရဲ့ CV ဖောင်ထဲမှာကိုရေးချင်တဲ့စာသားတွေအားလုံးကျွန်တော်တို့ကဒီရဲ့နီလန်းလေးကိုအသုံးပြုပြီးတော့ဒီတက်ကီးလေးတွေကိုအသုံးပြုပြီးတော့ကျွန်တော်တို့စာတွေရေးခဲ့လိုက်တယ်ပေါ့နော်စာတွေရေးပြီးသွားပြီဆိုရင်ကျွန်တော်တို့ဟုတ်ပြီနောက်ထပ်ကျွန်တော်တို့ဒီမှာတက်ဒီအန်တာလေးခောက်ပြီးတော့ဆင်လိုက်မယ်ဒီမှာကျွန်တော်တို့ကလက်မှတ်ထိုးရာအတွက်ဒီနားလေးမှာကျွန်တော်တို့ကရေးပေးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနားလောက်လေးမှာကျွန်တော်တို့ကသတ်မှတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ9လက်မလောက်ပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ကတက်လေးတစ်ခုထပ်ပြီးတော့သတ်မှတ်လိုက်မယ်အဲ့တော့ဒီရဲ့တက်လေးကကျွန်တော်တို့ဒီအလဲကောင်စင်တာလေးမှာအလဲကောင်စင်တာလေးကနေပြီးတော့တက်လေးရေးချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့နောက်ထပ်တက်လေးတစ်ခုထပ်ပြီးတော့စင်တာတက်လေးရွေးလိုက်မယ်ပြီးပြီဆိုတာနဲ့ဒီမှာကျွန်တော်တို့မလုပ်မလဲကလစ်တစ်ချက်နှိပ်လိုက်မယ်ဒါဆိုဒီမှာ9လက်မလောက်မှာကျွန်တော်တို့တက်လေးတစ်ချက်ခုံသွားတယ်အဲ့တော့အောက်ကိုကျွန်တော်တို့ဆင်းလိုက်မယ်အောက်ကိုဆင်းလိုက်မယ်ဆင်ပြီးသွားပြီဆိုတာနဲ့တက်တစ်ချက်ခုံမယ်2လက်မလောက်ရောက်သွားတယ်နောက်ထပ်တက်တစ်ချက်ခုံနဲ့ကျွန်တော်တို့ဒီမှာ9လက်မလောက်သတ်မှတ်ပေးထားတာဖြစ်တဲ့အတွက်ဒီရဲ့နေရာလေးကိုရောက်သွားတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့လက်မှတ်ထိုးဖို့ရေးလိုက်မယ် NATURE ဆိုပြီးတော့signature ကျွန်တော်တို့ရေးလိုက်မယ်ပေါ့နော်ဒီပုံမှာကျွန်တော်တို့မြင်းချောင်းလေးဆွဲတာတော့ကျွန်တော်တို့ဒီအလွယ်တကူ insert တက်ထဲကနေပြီးတော့ရှိတ်နဲ့ကျွန်တော်တို့ဆွဲလိုက်မှာဖြစ်ပါတယ်လိုင်းချောင်းလေးယူလိုက်မယ်မြင်းချောင်းလေးဆွဲလိုက်သူ့ကိုလည်းမဲအောင်လေးပြောင်းခဲ့လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရသွားပါပြီเนาะဒီလိုပုံစံလေးကျွန်တော်တို့ကဆွဲမှာဖြစ်ပါတယ်အဲ့တော့ဒီအပေါ်ဆုံးမှာကျွန်တော်တို့ဓာတ်ပုံထည့်ဖို့အတွက်4000ကွက်လေးကျွန်တော်တို့ထပ်ပြီးတော့ဆွဲပေးဖို့လိုသေးတယ်အဲ့တော့4000ကွက်လေးကိုကျွန်တော်တို့ insert တက်ထဲကနေပြီးတော့ရှိတ်ထဲကနေပြီးတော့ပဲ4000ကွက်လေးနဲ့ကျွန်တော်တို့ဆွဲလိုက်ပါမယ်အခုဒီမှာကျွန်တော်တို့က mouse click နဲ့ဖိပြီးတော့ဆွဲလိုက်တယ်ဆွဲလိုက်တဲ့အခါမှာဒီရဲ့4000ကွက်လေးကsite တွေကျွန်တော်တို့မမှန်တော့ဘူးပေါ့နော်ကျွန်တော်တို့က mouse click နဲ့မှန်းပြီးတော့ဆွဲလိုက်ရတာဖြစ်တဲ့အတွက်ကျွန်တော်တို့သူ့ရဲ့ site အတိအကျဘယ်လောက်ရှိမှန်းကျွန်တော်တို့မသိရအောင်အဲ့တော့တကယ်တမ်းလက်တွေ့ print ထုတ်တဲ့အခါမှာဒီ4000ကွက်ကြီးကကြီးနေတာမျိုးတွေသေးနေတာမျိုးတွေမဖြစ်အောင်ကိုဒီဓာတ်ပုံထဲမဲ့4000ကွက်လေးကိုကျွန်တော်တို့ဘယ်နှလက်မှဒီအလျားဘလောက်ဒီအနံကဘလောက်ဆိုတဲ့site လေးကိုအတိအကျသတ်မှတ်ပေးခဲ့လို့ရတယ်အဲ့တော့သတ်မှတ်ချင်တဲ့ဆိုရင်ဘယ်လိုသွားပေးရမလဲဆိုရင်အခြေဆုံးအနေနဲ့သူ့ကိုဆက်လက်ပေးထားမယ်format ထဲကနေပြီးတော့ဒီမှာ site ဆိုတဲ့နေရာလေးမှာကျွန်တော်တို့ကိုသတ်မှတ်ချင်တဲ့ site လေးကိုအတိအကျသတ်မှတ်ပေးခဲ့လို့ရတယ်အဲ့တော့ကျွန်တော်တို့ဓာတ်ပုံတွေထဲမှာကျွန်တော်တို့ဘယ်လောက်သတ်မှတ်ပေးချင်တာလဲပေါ့နော်ကိုသတ်မှတ်ချင်တဲ့လောက်ကျွန်တော်တို့သတ်မှတ်လို့ရတယ်ဒီမှာကျွန်တော်တို့အမြင့်ကဘယ်လောက်ထားချင်တယ်အလျားကကျွန်တော်တို့ဘယ်လောက်ထားမယ်ပေါ့ဒါလေးတွေကျွန်တော်တို့အတိအကျသတ်မှတ်ပေးခဲ့လို့ရတယ်အဲ့တော့အခုဒီမှာအမြင့်ကကျွန်တော်တို့1.3 ထားလိုက်မယ်ပြီးရင်ကျွန်တော်တို့အလျားက1.1 လောက်ကျွန်တော်တို့ထားလိုက်မယ်ပေါ့အန်တာလေးခေါ်လိုက်မယ်ဒါဆိုရင်ဒါသူ့ရဲ့ဓာတ်ပုံဆိုင်လေးကျွန်တော်တို့ရလာမယ်အဲ့တော့ဒီကောင်လေးမှာလောလောဆယ်ကာလာအယောင်လေးပါနေတယ်ဒီရဲ့ကာလာတွေကိုကျွန်တော်တို့ကမလိုချင်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကာလာအယောင်လေးတွေဖြောက်ပေးရမယ်အဲ့တော့ဆက်လက်ပေးထားတဲ့ shape face ဆိုတဲ့နေရာလေးကနေ no face ဆိုပြီးတော့ထားလိုက်မယ် outline ဆိုတဲ့နေရာလေးမှာအမဲအောင်လေးပဲထားလိုက်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဘာဖြစ်သွားလဲ4000ကွက်လေးလည်းကျွန်တော်တို့ရသွားပြီဖြစ်ပါတယ်ဒီရဲ့ curriculum bandage ဆိုတဲ့စာသားလေးကိုကျွန်တော်တို့အောက်ခံ line ချောင်းလေးထည့်လိုက်ပါမယ် underline လေးတားလိုက်ပါမယ်ဒီလိုလေးကျွန်တော်တို့ရသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ CV file လေးတစ်စောင်ကျွန်တော်တို့ရိုက်ပြီးသားလေးဖြစ်သွားပါပြီအလွယ်တကူကျွန်တော်တို့ tag key ကိုအသုံးပြုပြီးတော့ CV file ရိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒါစာရိုက်ရတာကျွန်တော်တို့မြင်းမြန်းဆက်ဆက်နဲ့တန်းပြီးတော့ပြီးတယ်ပေါ့နော်တချို့ကျွန်တော်တို့ကဒီရဲ့ tag key ကိုအသုံးပြုပြီးတော့မရိုက်ဘဲနဲ့dash line လေးတွေရောကိုယ်တိုင်ကျွန်တော်တို့ keyboard ကနေပြီးတော့ dash key တွေလိုက်ပြီးတော့အသုံးပြုပြီးရေးနေတယ်ဆိုရင်တော့ဒါကျွန်တော်တို့အချိန်တွေနည်းနည်းပို့ပြီးတော့ကြာနေတာပေါ့ဒါကြောင့်ကျွန်တော်တို့ကဒီရဲ့ tag key လေးတွေရဲ့သဘောတဘာဝလေးကိုကျွန်တော်တို့နားလည်အောင်လေ့ကျင့်ပေးရမယ်အသုံးဒီ tag key လေးတွေကိုအသုံးပြုပြီးတော့မှကျွန်တော်တို့စာရေးရမယ်ပေါ့
ဒီရဲ့တက်ကီလေးတွေအသုံးပြုတာကကျွန်တော်တို့ CV ဖောင်တွေရိုက်တဲ့နေရာမှာပဲအသုံးဝင်တာမဟုတ်ဘူးကျွန်တော်တို့ခဏခဏကျွန်တော်တို့တက်ကိုခုံပြီးတော့မှအသုံးရိုက်ပေးရတဲ့စာတွေကျွန်တော်တို့ကြုံလာပြီဆိုရင်ဒီတက်ကီလေးတွေကကျွန်တော်တို့အသုံးပြုတဲ့အရန်ကိုလည်းကူပါတယ်အဲ့တော့ဒီမှာကျွန်တော်တို့လောလောဆယ်တက်ကီလေးတွေကျွန်တော်တို့ပေးထားတာလေးတွေပြန်ပြီးတော့ဖျောက်ချင်ပါတယ်ဆိုရင်ကိုပေးထားတဲ့တက်ကီလေးပုံမှာမောက်ရဲ့လက်ကလစ်နဲ့ဖိပြီးတော့မှအောက်ကိုဖိပြီးတော့ဆွဲလိုက်ပါမယ်အောက်ကိုဖိဆွဲလိုက်ပါမယ်ဒါဆိုကျွန်တော်တို့တက်ကီလေးတွေကပြန်ပြီးတော့ပြုတ်သွားမှာဖြစ်ပါတယ်ဒီလိုလေးပြန်ပြီးဖြုတ်ချလိုက်မယ်ပေါ့နော်အခုဒီမှာကျွန်တော်တို့တက်ကီလေးတွေပြုတ်သွားမှာဖြစ်ပါတယ်ဒါလေးကျွန်တော်တို့ရလောက်မယ်လို့ထင်တယ်နော်ဒါလေးဖြုတ်လိုက်မယ်sorry ဒီမှာကျွန်တော်တို့မဖြုတ်တော့ဘူးเนาะဒါလေးကိုကမလိုအပ်ဘူးဆိုရင်တော့ဒါဖြုတ်လို့ရတယ်အခုလောလောဆယ်ဒီစာလေးတွေကဒီတက်တွေကိုအသုံးပြုပြီးတော့ရေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ပြန်ပြီးတော့ဖြောင်းမယ်ဆိုရင်တိတ်အဆင်မပြေဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ကိုတိုင်းတက်ကီလေးတွေကိုအသုံးပြုပြီးတော့ CV ဖောင်လေးတစ်စောင်ကျွန်တော်တို့ရိုက်တက်လောက်မယ်လို့တင်ပါတယ်ဒီနီလန်းလေးကိုအသုံးပြုပြီးတော့ကိုတိုင်းပြန်ပြီးတော့ရိုက်ကြည့်ပေးပေါ့နော်တကယ်လို့ကိုတိုင်းရိုက်တဲ့အခါမှာကျွန်တော်တို့အခက်အခဲရှိတယ်မရိုက်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မင်းမြန်လို့ရတယ်အကယ်၍ကိုတိုင်းလေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ဒီရဲ့တက်ကီလေးတွေကိုအသုံးပြုပြီးတော့စာတွေရိုက်တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ